မင်္ဂလာပါရှင် Listener Heaven Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်မင်္ဂလာရှိသောနေ့လေးတစ်နေ့ဖြစ်ပါစေနော်မိတ်ဆွေတို့ရေဒီကနေ့မှာတော့စာရေးဆရာဦးမတ်တဲ့ဘာသာပြန်စူးစီးရေးသားထားတဲ့မီးလျံနဲ့ရေတီတာဆိုတဲ့ဝတ္ထုတွေကစာရေးဆရာနာရယန်ရေးသားထားတဲ့စမ်းဆိုတဲ့အပိုက်လေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ကျမကတော့နန်းတင်ကြီးဖြစ်ပါတယ်စုပီရသည်ဈေးဘဝတွင်ဆံရောင်းပါသည်သူဤဆိုင်တွင်တောင်းတွေနှင့်ထဲထားသောဆံအမျိုးမျိုးကိုတောင်ပုံရာပုံတွေ့နိုင်သည်ကြောက်ခဲကလေးတွေနှင့်ရောနေသည့်ဆံချမ်းမှဆ၍စပယ်ပန်းလိုဆွတ်ဆွတ်ဖြူပြီးအတ်သွားကလေးလိုအလုံးသေးသည့်ဒေလီဆံအထိရှိပါသည်သူဤဆိုင်သည်ပိတ်လောင်ပြီးမှောင်နေတော်လဲသူအဖို့ဤမြေကဘာပေါ်တွင်ဤနေရာလောက်ပျော်ပိုက်စရာကောင်းသောနေရာဟု၍မရှိတော့ပြီသူဤနှလုံးမွေလျော်ဝေရာဌာနာကလေးဖြစ်ပါသည်သူကဂုံနီအိတ်အနှံ့များကိုသဘောကျသည်ဆန်နှင့်ဇပခွန်နှံ့များကိုနှစ်သက်သည်ဆက်မှယူလာသောဆန်များကိုတောင်းနှဲသို့လောင်းချလိုက်သည့်အခါခံနှွေးနှွေးထီးတွေ့ခံစားရသည်ကိုနှလုံးတွေ့သည်ခေကောင်းနှင့်ကြုံကြုံခေဆိုးနှင့်တွေ့တွေ့သူကအမြဲတမ်းကြီးပွားလျက်ရှိလေသည်မိုးခေါင်းသဖြင့်စဘာထွက်ညံ့ပြီးဆက်တွေမိကိုတိတ်နေသည့်အချိန်အခါမျိုးလဲရှိခဲ့သည်ဒီအခါမျိုးတွင်လူအများကမျက်တွင်းဟောက်ပတ်နှင့်လမ်းမေးတွင်လဲကြပြီးအသက်ပြောက်တော့မည်ကဲ့သို့ထင်ရသည်သို့တော်လဲစုပိယကဒီလိုအချိန်အခါမျိုးမှာပဲသူ့ဆိုင်ကိုပိတ်သည်မရှိသူ့ဆိုင်ရှိတွင်စီထားသည့်စံတောင်းကြီး20ကိုဖြေမထားနိုင်စေကမူတောမှမရမကရယူလာသောစံများဖြင့်နှစ်တောင်းလောက်ကိုတော့ဖြေထားပြီးရောင်းချတတ်သည်ရာသီဥရုမှန်၍စဘာထွက်အလွန်ကောင်းသဖြင့်သူထံလာရောင်းသမျှစဘာများအနက်မှလေးပုံတစ်ပုံကိုပင်လက်ခံဝယ်ယူနိုင်ခြင်းမရှိသည့်အချိန်အခါမျိုးနှင့်လဲကြုံခဲ့ရသည်ဒီလိုအခါမျိုးကြတော့ဆံအယောင်းဝယ်လို့ရသည်မှာအကျိုးမရှိသည့်အလုပ်ကိုယူလို့လုပ်နေတဲ့ကဲ့သို့ဖြစ်နေသည်နေရောညပါဆံတွေဝယ်လိုက်ရောင်းလိုက်လုံနေသည့်တိုင်အောင်လကုံသောအခါကြက်90မျှပင်အမျက်မပေါ်ဖြစ်နေသည်သူတို့တွေကဒီလိုဖြစ်ရသည်ကိုကူးတန်းရောင်းဝယ်ရေးကြဆင်းသည်ဟုခေါ်ကြသည်ကောက်သိန်းချင်းတွင်ဆောင်မကြည့်ရှုတတ်သောနတ်မင်းကပေါ်ကြောင်ကြောင်နိုင်လှသည်ချင်းကရဲမလွယ်ကူသည့်ပုပ်ကူဖြစ်သည်စုပိယကနတ်ဒီဝါကကက်စီနေပြီးစဘာမထွက်အောင်ပြုတ်လုခြင်းကိုမနှစ်သက်သလိုစေတနာဘလဘွားဖြင့်ဇမားတွေဘုံပေါ်လောထွက်အောင်ဖန်တီးပေးခြင်းမျိုးကိုလည်းလက်မခံလို့သို့သောဇမားထွက်ကောင်းသည်ဖြစ်စေညံ့သည်ဖြစ်စေအယောင်းဝယ်မြင်မာသည်ဖြစ်စေကြာဆင်းသည်ဖြစ်စေစုပိယအဖို့ကစီးပွားလန်းဖြောင့်လျက်ပင်ရှိနေပါသည်ဆံကသူဤအသွေးသားတဲ့တွင်ရှိနေပါသည်သူဖခင်သည်နေလျှောလျှောဇပွဲခုံတွင်ထိုင်ကငွေတွေကိုရေးတွက်ခဲ့စဉ်ကတည်းကသူကအခမဲ့ဆိုင်အကူကြီးအဖြစ်ဖြင့်လုတ်ကင်ခဲ့ရသည်ထိုစဉ်ကသူသည်သူ့ကိုပလဲဝိုင်းနေသောဆံအိမ်များကိုယွန်ရှာခဲ့သည်သူကလူသူလေးပါးနှင့်ပြည်နေသောလမ်းမကြီးများရုပ်ရှင်ယုံများဘောလုံးပွဲများနဗန်းပွဲများကိုဆိုင်ပေါ့ဝမှမျှော်မှန်းတန်းတမိခဲ့သည်ထို့တော်လည်းသူ့ဖခင်ကလူလောကတွင်အခြားသောပျော်ရွှင်စရာစိတ်ဝင်စားစရာများကိုအနေငယ်မြအာမပေးပဲသူ့ကိုဆိုင်တွင်သာကျိုးနှင့်ခြိထားသလိုအမဲနေစေသည်လူငယ်တွေလူစိုးလူမိုက်မဖြစ်စေခြင်းမြင်းရိုက်တဲ့ကြာပွန်းနဲ့နာနာရိုက်ပေးဖို့လိုတယ်ဟုသူ့ဖခင်ကပြောတတ်သည်သူကအပြောနှင့်ညီအောင်လဲသူ့သားကိုထိမ့်သိမ့်ကိုကဲရာတွင်လက်တွေ့အကောင်ထည်ဖော်ခဲ့သည့်အတိုင်းအချိန်ကြာလာသည်နှင့်အမျှသူငယ်သည်သူဘဝလောကတွင်အချောဝတ္ထုပစ္စည်းများကိုမမြင်နိုင်တော့ဘဲဆံကိုသာမြင်နေပါတော့သည်တငယ်ဤအုံနောက်ကအချားမြည်သည့်ကိစ္စကိုမှမစင်းစားတော့ဘဲစဘာစည်းဆံစည်းကိုသာစင်းစားနေပါတော့သည်တငယ်ကဆံကိုသာအိမ်မက်မြင်မှတ်သည်ဆံအချောင်းကိုသာတွေးသည်ဆံအချောင်းကိုသာပြောဆိုသည်ဖခင်အနိစ္စရောက်တော့ကတားဖြစ်သူကဖခင်ဤနေရာတွင်စနစ်တကျဝင်ရောက်ထိုင်လိုက်ရာမည်သူမြပြောင်းလဲသွားသည်ကိုတတိမမူမိကြကြည်လူအများကပင်အဖိုးကြီးကသူထိုင်နေကြနေရာတွင်ထိုင်လျက်ငွေတွေကိုရေးတွက်နေသည်ဟုပင်ထင်နေကြလေသည်အလုတ်ကိုင်းလဲတိုးတက်ကြီးပွားလာသည်စုပိယကသူ့အိမ်တွင်
နွားမနှင့်ကျွဲမငါးကောင်မွေးထားပြီးညှိယူရရှိသည့်နို့ဒိန်ချင်းထောဘက်စသည်များကိုသူတို့ဇနီးမောင်နှံနှင့်သားသမီးငါးယောက်တို့နေရောညပါစားသုံးလျက်ရှိရာအလုံးပင်ဝါဖီးလာပြီးလေထိုးထားသည့်ဘောလုံးလိုဖြစ်လာကုန်သည်သူကအနည်းရှိကြေးရွာမြေဧက30ကိုပိုင်ဆိုင်ထားရာ6လလင်းတစ်ကြိမ်လောက်သွားရောက်၍မိမိပိုင်မြေတွင်ဝင်ရောက်ကျူးကျော်မှုရှိမရှိကိုကြည့်ရှုစစ်ဆေးတတ်သည်ငွေအလွန်လိုနေသူများအားအတိုးနှုံကြီးစွာဖြင့်ငွေများထုတ်ချေးပြီးအိမ်တရာစင်လောက်ကိုတင်းယူခဲ့သည်ထိုအိမ်များမှရရှိသည့်အိမ်လာကများသည်သူ၏ဗန်းစင်းရင်တွင်လစဉ်ဝင်လျက်ရှိသည်သူဤခန္ဓာကိုယ်ကလည်းငွေတွေနဲ့အတူဖောင်းပွာလာသည်သူဤခလေးများကိုအကောင်းဆုံးကျောင်းသို့ပို့သည်ရွှေကြီးငွေကြီးထိုးထားသောအုတ်ထုပ်များနှင့်ဂရီပါအင်းကြီးများကိုဝယ်ပေးသည်တီးတန့်ဆရာတဦးကိုငှားရမ်းထားပြီးလျှင်မိမိအိမ်ရှိအခန်းကျဲကြီးအတွင်မီးရောင်အောက်တွင်ညစဉ်ညတိုင်းကျဲလောင်စွာအော်ဟစ်တင်ကြစေသည်သူဇနီးကိုလည်းလေးလံသောရွှေတဲလက်ဝတ်လက်စားအတုံးခဲများနှင့်ပြောင်လက်တောက်ပါသောဘာယာနတိပြည်ပြည့်အဝိအထေများကိုဝစ်စင်စေသည်သူအိမ်ကိုနှစ်ထပ်မြင့်တင်လိုက်ပြီးလင်အခန်းများကိုခြေပြီးနယံများကိုအပြာရောင်ဆေးတုပ်၍ရွှေမှန်ပေါင်းတွင်းထားသောနတ်ပေါင်းစုံ၏ရုပ်ပုံများကိုချိတ်ဆွဲထားသည်သူကတစ်နေ့ပတ်လုံးတစ်ဖက်သောမျက်စိဖြင့်သူဆိုင်မှအကူဖြစ်သူကဆံများကိုချင်ပြီးဂုံနီအိတ်ထဲသို့လောင်းထည့်နေသည်ကိုကြည်ရင်မိခင်တစ်သားရှိတွင်ထိုင်လျက်ငွေများကိုတုတ်သွင်းသိမ်းစီနေတတ်သည်။ဤသို့ပြုလုပ်ဆောင်ရွက်နေရခြင်းကသူ့အဖို့အလွန်အေးချမ်းသာယာ၍ကျေနပ်နှစ်သက်ဖွယ်ကောင်းသောဘဝဖြစ်သည်။ဆံရောင်းသည့်အချိန်နှင့်ငွေများကိုရေးတွက်နေသည့်အချိန်ကလွဲလျင်သူ့အဖို့အိတ်သည့်အချိန်သာဖြစ်သည်။ဤသို့ပင်အဆုံးမရှိအစဉ်သဖြင့်ဖြစ်ပျက်လှုပ်ရှားနေမည်ဟုယူဆစရာဖြစ်နေပါသည်။ဒီလိုပင်ဝယ်လိုက်ရောင်းလိုက်ငွေချေလိုက်အတူတွေတက်လိုက်ငွေပုံကြီးဖြစ်လာလိုက်စံတွေဆိုင်တွေဝင်လာလိုက်ထွက်သွားလိုက်ထို့နောက်သူ့သားများထဲမှတဦးကသူ့ပုံသဏ္ဍာန်အတိုင်းဖြစ်လာပြီးသူ့အလုတ်ကိုဆက်လို့သူကဤသို့ပင်မျောလင့်ထားသည်သူ့ဘဝတစ်ပါးသို့ပြောင်းလဲသွားသည့်အထိဖြစ်စဉ်အပြောင်းလဲကိုမြင်ရောင်ထားသည်စစ်တာဖြစ်မလားလဲဒီအတိုင်းပင်ဖြစ်ရိုးဖြစ်စဉ်ဖြစ်ပျက်သွားမည်သာသည်သို့သောစစ်ဟူသောစကားကိုကြားရသောအခါစူဗီယာကထိတ်လန့်တုန်လှုပ်သွားလေသည်ပထမတွင်မူအရာခတ်သိန်းကနှီးကုန်းချုပ်ပေတော့မည်ဟုချင်းမိသည်သို့သောခဏကြာသောအခါထိတ်လန့်ခြင်းပြေပြောက်၍စစ်သည်အကယ်စင်စစ်သူ့အလိုတို့လုံလုံကြီးမလိုလားအသည့်ကိစ္စမဟုတ်ဟုအသိဉာဏ်ဝင်လာလေသည်သူ၏အမျက်စောများကယခင်ကထက်ပင်အစမတန်များလာသည်မြမပြည်နှင့်ဆိုင်ကုန်မှဆံများမပို့နိုင်ကြသောအခါသူ့လက်ကျန်ဆံများကရွှေနှင့်ဆက်ယူရလောက်အောင်တန်မိုးတက်နေလေသည်အချိန်မီ၍သူ့ဆိုင်တွင်ဆံဝယ်သူတွေဝိုင်းအောင်လျက်ရှိရာသူ၏ငွေတွေနှင့်ပြည်နေသောမိခင်တစ်သားကြီးကိုမနှဲတွန်းပိတ်နေရလေသည်သူကသူ့အိမ်နှင့်ကပ်လျက်ရှိသောအိမ်ကြီးကိုဆံကိုယ်တော်အဖြစ်အသုံးပြုရန်ဝယ်ယူလိုက်လေသည်ထို့နောက်တစ်ဖက်မှကပ်လျက်ရှိသောအိမ်ကိုဝယ်ပြန်သည်ထို့နောက်တလုံးထို့ပြင်ရွာမြေများကိုဝယ်သည်သူ့ဇနီးနှင့်သားသမီးများကိုလည်းလေးလံသောရွှေတွေနှင့်ထပ်ပြီးစင်ရင်ပေးပြန်သည်သူ့ခန္ဓာကိုယ်ဤလုံးပတ်သည်လည်းကြီးထွားတဲ့ကြီးထွားလာလေသည်အားလုံးကိုခြုံ၍သုံးသပ်ပါကစူပီယာအတွက်စစ်ကအလွန်အမျက်ထုတ်၍ကောင်းသည့်အင်အားကြီးဖြစ်နေလေသည်သို့သောစားနက်ရိတ်ခါစီမံကုတ်ကဲမှုစီမံချက်ထွက်ပေါ်လာလေသည်သူကတသက်နှစ်တကိုပထမဆုံးအကျိန်အဖြစ်မကြံတတ်အောင်ဖြစ်ပြီးစိတ်ညစ်သွားလေသည်တစုံတယောက်သောသူကသူ့ကိုလာပြီးဘာပစ္စည်းကိုဘယ်ဈေးနှုန်းနှင့်ရောင်းမည်ဟုဘာကြောင့်ဩဇာပေးနိုင်သည့်အခွင့်အရေးရှိသည်ဟုသူမစင်စားတတ်အောင်ဖြစ်နေလေသည်သူတို့ကဒီဆန်လုံငန်းကိုဘလောက်များနားလည်လို့လဲကို့အလုပ်ကိုကိုလုပ်ပါလားအခွန်ကောက်တာတို့တခိုးတဝက်ဖမ်းတာတို့ဆယ်မြောင်းတူးတာတို့သူတို့လုံးဆရာတွေအများကြီးဒီဆန်အလုတ်ကိုလာလို့ရအောင်သူတို့ကဘလောက်များနားလေလို့လဲဟုသူ့ကိုလေးစားသည့်မိတ်ဆွေများနဲ့သူ့ဆိုင်တွင်ကူညီလောက်ကင်ပေးနေသူများကိုနေရောညပါတပြေးတောက်တောက်ပြောနေလေသည်စားနပ်ရိတ်ခါဌာနဟာလိမ့်ညာနေတာပဲသူတို့လှုပ်လိုက်တာအလုံးကမောက်ကမဖြစ်ကုန်တော့တာပဲလူအများကဤသို့ပြောဆိုနေတဲ့များကိုသူကြားရသောအခါသ
तू गा अटाइमती वैम्याओ आया लादी तुरो प्योजगा गो लेने स्वादवो तू ठाकेमी ईदो सप्योलाई दी खम्यारो लो लो ये कहीं शीरे पिन्या डटे गो तुरो अपोजी रहते भी तावन मपेने मुला भया अकुरो शपो काउलाई डा म्याम जामी तू गा अम्याटो मु तसो शेनाई दी नीलाम्या गो ट्वेशी लाली दी तो दो लशी ये गोंगो ख्वाये तम्यो तम्यी प्यांले ये चोंगा सकें तो आयामी गो तू ती दी याशी दी म्या गो तो आया ट्वेशोंगे पौजा म्या गो फे ट्वेंजे म्या प्यूलो पीवे मचाम्ये मी मावे तू लोंगे म्या गो सेनो तता दो सेन्याओ ठाना अप्ये सल्ला लोकांगे प्यूलाई लेदी तो दो ले ठो तू अफो यखेगा लौ कई लागे दी सैया हुए अलौ ने साले आया चेना लौती अलौ महौचे तू ले मा ताउनु ले दमा म्या पेमें चीजा लौ कई हुए ठसी ला दो जबा म्या गो असोया ठे पे तुम यारो मी हु ती या दो खा वह ने पल नी न्यू ले दी इ लौ ये म्या गा तू आ तत्त में नई से ने बैंजे फिती हु यू सा दी चौ लेगा ठोडे जबा गो तुरोगा जेनों का तमरे भ्या चौ जबा गो चौ तयू जी ले तुरो सी गा अखुए बेमा तेयू या मरे भ्या इसी मैं चका तू अटे नाइठे सीने नाइन लोन ला दी तो दोले तू गा फोटो कंगो छे में प्यूबे लखन लाई ली दी तू ई पाने लेमा ला दो ओनों का लोंगे साटे लोकाई निभावी पाने लेमा लों दो ओनों म्या गा अचान्य म्या ठोलाई दो खा नीलें टकुकुरो ทรัพย์ปอลามีผิดตีตูกาสามวันเอ็งมาเปียวผิดนี่เลยดีมาไม่ต้องเงียบเงียบเลยตูอีตุยเงียบกาแสนจะบาปจะตนาผิดตาลงทุยนี่เลยดีอีดูตูกาอปัดกูอาจารย์ทุเรียชียาน่าสงเวอพี่กูยาสีเลยดีงาจะบารีกาเลิกเว้นเนี่ยมาสีนี่ดีรับเองาโกรธเนี่ยมาเลยกูนี่ไอ้ดูสีเดงาอาจารย์ทบีแต่มีอุตมีมาเล่นอะไรงาเปียสีสงชมุตีจานีบี อ่ะสวยก็พังกูรู้จักนั่นเลยสาวยาปอมเองแกงกันนั่นละลายเรื่อยรู้จักเนี่ยมั้งเหรอถ้าตัวรู้ยากสิมาปอฮู้ตัวรู้กูเรื่อยเยี่ยนนี่เลยดีตัวเจนซีท่าดีใจโยลงพ่อยันจ้วยโชว์ทวีปุยลีดอลงเงี้ยมีลอยอะไรดีตัวดอลูกแกงยาจูนับปาดีตัวลูกศิษย์เนี่ยแสนจะว่ามีกูตัวเต็มมีดาพี่นี่บ้าบีมีเอานั่งจูสาตัวยันเนี่ยเปลี่ยนบ้าดูยาวชายสูบีสาวมี พี่นี่บ้าบีตัวโตสายเวสกูมีบริงาปอลุ่มนี่บ้าตัวโตลองท้าดีแสนจะบ้ามีเนี่ยเสียงเอ็มยังกูเสียงเป็นกุญชีดอปกูมีอาเวอเอ็มยังมีเป็นกันยาสิกามูอีดูยินดีมีเนียดีงูจีประมาณนั้นเนี่ยปัตย์ยูมีดูมีเสียงมาเก่ามาพี่ดีลูกก็สามยูรีงูสกูจะเสียงจะเช็คกูส่งเจ้าเลยเนี่ยตัวดีจะพม่าจะท้าวนั้นแสนจะบ้ามีกูอายาจูยัน มีท้าวีพี่ป่าดีที่เชนเวลูอันยังก็แสนใจมีอาจีนี่สิกามูไม่อยากอายาเวียอยู่นี่จ้าดีที่เดียดารวยตัวก็แสนสบายกูตัวเล็กเทเรนสกันท้าวีก็จ้าเจนเดลูก็จ้าหนีดีที่เจ้ามีกูเส้นสามีดอกค่ะแสนยังเวเน่ปัตย์ยูกันแต่เช่นชาวเชจินซาดีดูกูตัวอพูสุยังก็เป็นอันนี้ดีสูจีและจีรีบาร์ดกาหูอังเมมีเลยดี พยาตะเกียงอาจจะพิจารณาจากการนี้เพียงแผ่นนี้เป็นรูมูลีนาเวหูอาจจะจำยังกูสั่งสั่งตรงมีด้วยตัวนี่เลยดีแต่เบลเลนนั่งใจจ้าแต่เบียร์เน่งเงี้ยกูส่งเจมูปจูดีเต้าจานี่มีอะไรพยาเจ้าไหนพยาตะเกียงอีสาวมาจีชูมูกูอะไรก็อยู่จูดอาเพียองดีกูคุยดีแต่จ้าจ้าอาจจะจำยังลาดีเนี่ยมี ตัวเจ้าลายาเชนีอาลงกูตัวเชลเลจินโลเชลเลนายดีที่พิลาเลดีตัวสายนุ่ยสามยาโกเจนเลจวาเชมเบลีเอชียาสายเปย์เชนุ่ยสายอปูเชนุ่ยตัวเจ้าสุจามีเจนีดีโกจุยาดีสายเวียนลาดูมีอาเชนสเวทาตัดดีอพยนสายเวมีดูดีตัวสายโดอาคาคาอาคาคาลานียาอาสายเปย์เชนพุ่งเจงโก ตัวเก่งชาวีผิวเหลืองทาลีดีสามโมเส้นเดียปาลาเล่ตู้เรียนสั่นและจะไม่ชี้ได้บ่าวสูดีลูกอันยังงูพี่เล็กดีเชนเวตู้สายไหนสั่นเรียนชี้นี่ดีอีดูเล็บปากกระจายอาเพ่ตู้เทนเว
အပတ်စဉ်ဆန်တွေစူးပြီးစောင်းပြီးဖြစ်နေလေသည်သူလဲများမှထွက်သည့်စဘာများမှလည်းအနှဲငယ်များလောက်သာအစိုးရ၏စားနပ်ရိတ်ခါဌာနသို့ရောက်ရှိလေသည်များမကြာမီလမ်းကြားတစ်ခုရှိသူ၏အိမ်တအိမ်ကိုဂိုးရောင်အဖြစ်ပြုပြင်စောက်လုပ်လိုက်ပြီးလင်အောက်ခြေမှမျက်နှာချက်အထိဆန်အိတ်တွေနှင့်အပြည့်တူလောင်ထားလေသည်ထိုဂိုးရောင်ကဆက်ကူဆက်တူပေးပို့ရန်ဆက်ကူစုံများအဝိဆာများတူလောင်ထားရှိသည်ဟုသူကဆိုပါသည်ကျုပ်ဝန်းစာအတွက်နည်းနည်းပါးပါးအထောက်အပံ့ရတာပေါ့ဗျာဟုသူကပြောလေရှိပါသည်သူကဆန်ကိုတစ်ကြိမ်တည်းနှင့်များများဆဆရောင်းလေမရှိသူဓာတ်တည်ဝဲသူများကိုသာနည်းနည်းချင်းရောင်းလေရှိသည်ဝဲခြင်းသူများထံမှငွေကြိုယူထားပြီးဆန်ကိုနောက်မှလာယူရန်ချိန်ဆလေရှိသည်သူကဘဲသောအခါမှတိကျစွာမပြောဆိုဘဲမရေမရာစကားများကိုသာပြောတတ်သည်လူတယောက်စီမတော့ဆန်နဲ့နဲ့ပပရှိတယ်ပြောတာပဲအခုရှိသေးသလားတော့မသိဘူးငွေထားခဲ့လေကျုပ်မေးကြည့်လိုက်အောင်မယ်သူကအီတို့ပင်နောက်တစ်ကြိမ်ချင်းဆိုတတ်သည်တခါတရံငွေကိုပြန်ပေးကမရတော့ဘူးဗျာစိတ်မကောင်းပါဘူးစိုးစိုးကတော့ရှိသားတယ်ဗျာဒါပေမဲ့ခမားလည်းတိသားပဲဟာတထစ်ချပြောလို့မရဘူးမဟုတ်လားဟုပြောတတ်လေသည်တညက်နေတွင်သူကဆိုင်းကိုပိတ်၍တော်ရွဲကြီးကိုကိုင်ကထွက်ခွာတော့မီပြုစဉ်လူတယောက်သူ့ရှိတွင်လာရက်လိုက်သည်။"အိုးဆိုင်းပိတ်သွားပြီလားဗျာဒုက္ခပါပဲ"ဟုထိုသူကညှိုးငယ်စွာညင်းညူလိုက်လေသည်။စူပိယကလမ်းပေါ်တွင်သူ့အားစကားပြောသူများကိုဂရုမစိုက်တတ်ချေသူကလမ်းပေါ်တွင်တွားရင်လာရင်တွေ့ဆုံစကားပြောမိသူများကိုအမဲရှောင်ကွင်းလေရှိသည်။အဘယ်ကြောင့်ဆိုသောဤသို့လမ်းပေါ်တွင်တွေ့ဆုံသူများကအများအားဖြင့်စံတောင်းသည့်သူများသာဖြစ်သောကြောင့်တည်းသူကဤသို့စံကိုမရမကတောင်းဆိုသူများကိုမုန်းတီးယွန်ရှာလှပါသည်စံစံစံနှင့်မရှိတဲ့ပစ္စည်းကိုတရွတ်တို့တောင်းဆိုနေမည်အစားပြောင်းစံတို့လူတို့ဆက်တို့ကိုဘာဖြစ်လို့မစားနိုင်ကြတာလဲလူအများစုကရွှေကိုမပိုင်ဆိုင်သလိုစံကိုဝယ်စားရန်မတက်နိုင်ကြခြင်းကျုံမှာတခြားအလုပ်ရှိသေးတယ်ရက်ပြီးစကားပြောမနေနိုင်ဘူးဟုဆိုကစူပိယကဂယုမဆိုင်တကဲ့သို့ထွက်ခွာသွားလေသည်ဆန်လိုချင်သူကသူ့နောက်မှလိုက်သွားကလက်ကိုလှမ်းဆွဲလိုက်လေသည်ဆန်ကိုဖွင့်ပြီးဆန်ရောက်မအောင်ဗျာထွက်မသွားပါနဲ့ဟုခက်ကြဲကြဲပြောလိုက်လေသည်စူပိယကခက်ထန်ထန်ပြောလိုက်သည့်စကားတန်းကြောင့်လန့်သွားလေသည်ကျုပ်ကလေးနှစ်ယောက်ကထမင်းစာလိုတကြောကြောအော်တောင်းနေတယ်ကျုပ်အမေအိုကြီးဆိုရင်အားပြက်ပြီးလဲတော်မယ်သူတို့ငတ်နေပြီကျုပ်အတွက်ဆန်ခွဲတန်းကလည်းကုန်နေတာ၃ရက်ရှိပြီကျုပ်သူတို့ကိုဒီတိုင်းဆက်ကြည့်မနေနိုင်တော့ဘူးကျေးဇူးပြုပြီးဆန်နဲ့နဲ့ရောင်းပါဗျာကျုပ်ဆန်လိုက်ရှာနေတာတနေ့လုံးနှံ့နေပါပြီဘယ်ကားမှတစ်စိတ်မှမရခဲ့ဘူးအိမ်ကတော့ကျုပ်စားစရာတစ်ခုခုနဲ့ပြန်လာလိမ့်မယ်ထင်ပြီးစောင့်နေကြမှာပဲကျုပ်လက်ချီးသာပြန်သွားရင်သူတို့ဘာလို့ကုန်ကြမယ်ဆိုတာကျုပ်မတွေးရပါဘူးဗျာဘလောက်လိုချင်တယ်လဲဟုစူပိယကမေးလိုက်သည်တစီယာပေးပါအိမ်မှာစားမဲ့ပါဇက်က6ပေါက်ရှိပါတယ်စူပိယကမနှိမ့်မြို့သောအသွင်ဖြင့်ကြည်လိုက်သည်ဘာဖြစ်လို့စောစောတုန်းကမလာသလဲတစ်မျိုးလုံးဆန်လိုက်ရှာနေလို့ပါဗျာငွေဘယ်လောက်ပါသလဲဆန်လိုချင်သူကငါးမှုစီတစ်စီကိုထုတ်ပြလိုက်သည်စူပိယကငါးမှုစီကိုကြည့်၍နှာခေါင်းရှုံလိုက်သည်ဒါနဲ့မင်းကဆန်တစီယာရမယ်ထင်တယ်ဟုတ်လားသုံးစီယာကိုတစ်ချက်မဟုတ်လားဗျာဟေးဓာရီလျှောက်ပြောမနေနဲ့မင်းဒီလိုကန့်သက်ထားတဲ့ဈေးနှုန်းတွေမဟုတ်ကဟုတ်ကအတိပဲမရှိတာတွေပြောနေရင်မင်းငတ်သွားလိမ့်မယ်စူပိယကစိတ်တူလာလေသည်ဒီလူတွေဟာငတ်နေသည့်အထဲကမိုက်တွင်းနဲ့တုံးမင်းရှိသည်ဟုတွေးမိလေသည်မင်းစီမှာနောက်ထပ်ငားမှုရှိသေးရင်တော့တစီယာရချင်းရနိုင်မယ်ဟုပြောလိုက်ရဆန်လိုချင်နေသူကဝမ်းနေပလက်ခေါင်းခါပြသည်ခမားသိတဲ့အတိုင်းဒီနေ့ဟာလာကုန်ရက်ကျုပ်မှာဒါပဲရှိတယ်ဟုဆိုလေသည်ငားမှုနဲ့ဆိုရင်စီယာဝက်ပဲရမယ်ငားအသည့်ဆန်တဲ့ကဒီစေးရမှရောင်းမှတေးကြတယ်ကောင်းပါပြီဗျာလုံးလုံးမရနဲ့ဆိုင်တော်သေးတာပေါ့ဟုဆန်လိုချင်နေသူကလက်လျှော့ကပြောလိုက်သည်ပေးဟုဆိုကစူပိယကငားမှုစေးကိုလှမ်းယူလိုက်သည်ကျုံနောက်လိုက်မလားနဲ့ဟိုလူကအလွန်မယုံသင်ကဖြစ်တတ်တယ်ကျုံနောက်ကတကောက်ကောက်လိုက်လာတာတွေ့သွားရင်မရှိဘူးလို့ပြောလိုက်လိမ့်မယ်ဒီနေရာကစောင့်နေကျုပ်ပြန်လာခဲ့မယ်တေချာပေါက်တော့မပြောနိုင်ဘူးနော်မရှိဘူးဆိုလိုက်ရင်တော့မင်းကူသူပဲစူပိယကငားမှုစီကိုယူကထွက်ခွာသွားလေရာ
ဆန်လိုချင်သူကလမ်းတောင်တွင်ရက်ဆောင်နေလေသည်ကျုပ်ဘလောက်ကြအောင်စောင့်ရမလဲဗျာဟုစူဘီယာ၏ကြောပြင်ကိုလှမ်းမျောကြည့်ရင်မေးလိုက်ခြင်းတော်လဲစိတ်ဆိုးသွားမိကိုဆို၍စိတ်ကိုချုပ်တီးထားလိုက်လေသည်စူဘီယာထွက်ခွာသွားသည်မှာ၃နာရီခန့်ကြာရှိပြီးဖြစ်တော်လဲပြန်ရောက်မလာသည့်အတွက်ဆန်လိုချင်သူကတွေးတောပူပန်လာလေသည်မိမိပြောလိုက်သည့်စကားများကိုစံသွားယူသူကရှင်းရှင်းလင်းလင်းမှနားလည်ပါ၏လို့ဟုစဉ်းစားနေမိလေသည်တဖြည်းဖြည်းမှောင်လာပါပြီလမ်းသွားလမ်းလာများကတစတစနည်းလာလေသည်လူများကအရေးပမာရွေလျားနေကြသည်တမျိုးလုံးလဲငြိမ်သက်စပြုလာပြီဘာများဖြစ်နေပါလဲဘယ်ရောက်သွားလဲသူဘယ်သွားပါလဲငါဘယ်တော့အိမ်ပြန်ပြီးထမင်းချက်စားရမှာလဲငါကလေးတွေငါကလေးတွေသူကဤသို့မကြာခဏရေရွနေရမှစူဘီယာထွက်သွားသည့်ဘက်သို့ရှောက်လိုက်သွားလေသည်သို့သောသူကဘယ်ရောက်လာသည်ဟုပင်မသိစူဘီယာကသူတိုးဝှက်ထားသည့်ဂိုဒေါင်များရှိသည့်နေရာကိုမသိသေးလိုသောကြောင့်တစ်ဖက်သို့အသွားပြပြီးတခြားတစ်ဖက်သို့လှည့်လာခဲ့ခြင်းဖြစ်သည်ဆန်လိုချင်သူကတိတ်ဆိတ်သောလမ်းမကြီးများပေါ်တွင်ခောက်တုတ်ခောက်ပြန်လမ်းလျှောက်ပြီးနောက်တွေ့လိုတွေ့ညာဆိုင်ဘက်သို့လှည့်ဝင်လာခဲ့သည်ထိုနေရာတွင်လည်းသူ့ကိုမတွေ့ရသူစောစောကမြင်ခဲ့သည့်အတိုင်းပဲတကားပေါက်တွင်တောကလောက်ကြီးခက်လျက်သာတွေ့ရသည်သူကအတော်ပင်စိတ်ရှုပ်သွားသဖြင့်ရည်ရွယ်ချက်မရှိဘဲလမ်းတလားနေပြီးနောက်စူဘီယာ၏အိမ်ဘက်သို့ရှောက်သွားလေသည်သူကပိတ်ထားသောတကားကိုခောက်လိုက်ရာစူဘီယာ၏ဇနီးကဒီနေ့နောက်ကျလာကြည်လားဟုပြောရင်တကားကိုဖွင့်ပေးပြီးမှလူစိမ့်တယောက်ဖြစ်နေသည်ကိုတွေ့ရသဖြင့်တန့်သွားလေသည်စူဘီယာအိမ်မှာမရှိဘူးလားလူစိမ့်ကမေးလေသည်မရှိဘူးသူအိမ်ကိုပြန်မရောက်သေးဘူးစူဘီယာ၏ဇနီးကစိုးရိမ်ပူပန်စိတ်ဝင်လာလေသည်နောက်တနေ့နနက်6နာရီအထိသူခင်မုန်းကအိမ်ပြန်မရောက်လာတော့ခါအထိတ်တလန့်ဖြစ်လာပြီးအငြိမ်မနေနိုင်တော့ကြီးရှင်ဟိုကိုရောင်ကိုတော့တွားကြည့်ပြီးပြီလားဒီလိုအခြေအနေမျိုးမှာလူစိမ့်လာတွေ့၍ဤသို့ဖွင့်မမေးဘဲမနေနိုင်တော့ကြီးဘဲကိုတော့လဲဘမလဲဟုလူစိမ့်ကမေးလိုက်သည်ဒီအမေးကိုသူဖြေရပေတော့မည်ထိုကိုတော်ဘယ်နေရာတွင်ရှိသည်ကိုလည်းသူသာလင်သိပါသည်သူတို့နှစ်ဦးကအတူတကွထွက်လာခဲ့ကြသည်လမ်းသေးလမ်းငယ်များကိုကွေးကောက်ဝင်ရောက်လာကြရာအစာဦးတစ်ခုသို့ရောက်လာကြသည်ဝင်ပေါက်တကားကိုအတွင်းမှခလုတ်ချကပိတ်ထားသည်ကိုတွေ့ရသည်သူတို့ကတကားခောက်ကြသည်ထိုအဆောင်အဦးကပြင်ပမှမဝင်ရောက်နိုင်ရန်အထူးဆောက်လုပ်ထားသည့်အိမ်ကြီးဖြစ်ပါသည်ကြွက်များပင်လွယ်လွယ်နှင့်ထိုအိမ်အတွင်းသို့ဝင်နိုင်ကြမည်မဟုတ်ပါနောက်ဆုံးတွင်ရှေ့ဘက်မှလေဝင်ပေါက်ကိုဖြတ်၍ခက်ခက်ခဲခဲဝင်ရောက်ပြီးမှအတွင်းမှတကားကိုဖွင့်ရလေသည်နနက်ခင်းရောင်ကြီးဖြော့ဖြော့သည်လေဝင်ပေါက်မှထိုးဝင်နေလေသည်တောင်တနီယာကျမ်းပြင်တွင်လက်နှိတ်ဓမ္မီတစ်လက်နှင့်ငါးမူးစီတစ်စီကိုတွေ့ကြရလေသည်မနီးမဝေးတွင်မူပြိုကျနေသောဆန်အိမ်များအောက်မှလက်တစ်ဖက်ထိုးထွက်နေသည်ကိုမြင်ကြလေသည်လူသေးမှုနှင့်ပတ်သက်၍စုံစမ်းမှုပြုလုပ်ရသည်စုံစမ်းရာတွင်တွေ့ရှိချက်ကမတော်တဆပြိုကျသောဆန်အိမ်များပြီ၍တေဆုံးသည်ဟုသတည်းအားလုံးပဲကျေနပ်နှစ်သက်နိုင်ကြပါသည်ရှင်မိတ်ဆွေတို့ရေစိတ်ဤချမ်းသာခြင်းကိုဤကျမ်းမာခြင်းပေါင်းနဲ့တလုံးတူရတဲ့ပြည့်စုံနိုင်ကြပါသည်ရှင်